ဟာကွာဒီဘာမဟုတ်တဲ့စမ်းကြောင့်ငါတငယ်ချင်းအသက်ဆုံးရှုံးရတာငါလုံးဝမကျေနပ်ဘူးကွာဟဲ့အောင်ချောင်းငါမင်းအရေးကြီးပြောစရာရှိတယ်ကွာအေးရောပြောလေဒါနဲ့မင်းမသိပါဘူးနော်မင်းမေးတဲ့မိကိုငါမှဖြေဖို့အချိန်မရှိဘူးကွာအေးလင်းပြောလေဘာဖြစ်လို့လဲအေးဒီလိုကွာမင်းတို့အားလုံးစမ်းအောင်လွယ်လွယ်နဲ့တိုက်လို့ရမှာမဟုတ်ဘူးကွာဒီကောင်ကိုတိုက်ချင်လက်နဲ့မပါတဲ့ကောင်မှတိုက်လို့ရမှာကွာဘာဖြစ်လို့လဲဆိုတော့ဒီကောင်ဓာတ်ပြီးထုတ်ပြီးတနက်ပြီးစေးရတာကွာဒါအောင်မင်းမှတ်ထားပေးပါကွာဒါနဲ့မင်းကဖေးသွားမှာတော့ကွာငါတို့အချိန်မရှိတော့ဘူးကွာငါသွားတော့မယ်ကွာဟာလင်းဘယ်ရောက်သွားတာလဲကွာဟာကွာလင်းစိတ်ချမင်းအတွက်ငါဒီစမ်းကိုရအောင်လက်စားချေပြမယ်